အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော် review လုပ်မှာကတော့ Topin ရဲ့ A90 headphone amplifier နဲ့ D90 MQA digital analog converter ဖြစ်ပါတယ်အရင်ဆုံးစပြောရမယ်ဆိုရင်ဘယ်ပစ္စည်းတွေသုံးထားလဲဆိုတော့ကျွန်တော်ရဲ့ဒီ Verum 1 headphone သုံးထားပါတယ်ဒါကရိုးရိုး headphone မဟုတ်ပါဘူးဒါက planar magnetic headphone လို့ခေါ်ပါတယ် Topin D90 က MQA feature ပါလာတယ်ဆိုတော့အရင်တော့ကျွန်တော် review လုပ်တဲ့ D90 ရိုးရိုးနဲ့ဘာကွာသွားမလဲဆိုတော့အတန်ထွက်ပုံထွက်နည်းတွေအကုန်လုံးကအတူတူပဲဒေါ်လာ100ဈေးပိုကြီးသွားတယ်အတန်အနေပါလေအကုန်လုံးကဘာမှပြောင်းလဲမှုမရှိပါဘူး MQA နားထောင်နေတဲ့လူတွေသုံးဖို့အတွက် MQA chip ကိုထည့်ပြီးတော့ MQA feature ကိုထည့်ပေးထားတာပါဒါကတော့ကိုက MQA နားထောင်တဲ့လူမဟုတ်ဘူးဆိုရင်တော့လုံးဝမလိုအပ်ပါဘူးရိုးရိုး D90 နဲ့ပဲအဆင်ပြေပါတယ် D90 ကလည်းတကယ်ကိုကောင်းတဲ့ deck လေးပါအခုကျွန်တော်ပြောပြမှာကတော့ဒီ D90 နဲ့ဒီ D90 MQA ရဲ့ setting လေးတွေပေါ့နော် setting လေးတွေကိုပြောင်းကျင်နေဆိုလို့ရှိရင်ဒါက digital လို့ analog converter mode ပေါ့နော်ဒီဥစ္စာကဒါကို pre amplifier ဖြစ်နေသုံးကျင်နေဆိုလို့ရှိရင်ဒီနောက်ကmain power clock ကိုပိတ်လိုက်ပါအဲ့ဒါကိုပိတ်ပြီးတဲ့အချိန်မှာဒီ power select ဒီ clock ကိုနှိပ်ပြီးတော့ main power clock ကိုပြန်ဖွင့်လိုက်မယ်ဆိုရင်သူက automatic main setting menu ရဲ့ကိုရောက်သွားမှာပေါ့နော်ဒါကတော့သူရဲ့ auto setting နေထားတာလေဒီမှာ number 3 position က digital analog converter နဲ့ pre amplifier ကိုပြောင်းတာပါဒီက number 3 position မှာကြည့်လို့ရပါတယ် pre amplifier ဖြစ်နေတော့ရင်ဒီ selection clock ကိုနှိပ်လိုက်မှာဆိုရင် pre amplifier ဖြစ်သွားပါတယ် digital analog converter ကိုပြန်ပြောင်းနေတယ်ဆိုရင်နောက်တစ်ချက်ပြန်နှိပ်လိုက်မှာဆိုရင် digital analog converter ဖြစ်သွားပါတယ်ဒါကတော့ number 3က digital analog converter နဲ့ pre amplifier ကိုပြောင်းတဲ့ setting မှာ number 4ကကျတော့ဒီ output ပေါ့နော်ဒီ analog output မှာ RCA တစ်ခုပဲသုံးမလား XLR တစ်မျိုးပဲသုံးမလားဒါမှမဟုတ်ရင်2မျိုးစလုံးသုံးမလားဆိုပြီးတော့ရွေးလို့ရပါတယ်ကျွန်တော်2မျိုးစလုံးသုံးရအောင်လုပ်ထားပါတယ်ဒီ Bluetooth ကတော့ on off လုပ်လို့ရပါတော့เนาะကျွန်တော်ကတော့လောလောဆယ် on ထားတယ်ဒါမသုံးတဲ့အတွက် off လိုက်လဲဘာမှမဖြစ်ပါဘူး PCM filter တွေကကျွန်တော် mode 3မှာထားထားပါတယ်အဲ့ဒါက remote control ကနေပြောင်းလို့ရပါတယ်ကျွန်တော်ကတော့ mode 3ရပို့ပြီးတော့သဘာဝကျတယ်ထင်လို့ DSD filter ကလည်းကျွန်တော် mode 1မှာထားထားပါတယ်ဒါကတော့သူစက်ရုံအားလာတဲ့အတိုင်းပဲဒီ IIS ကတော့လောလောဆယ်မသုံးတဲ့အတွက်အရေးမကြီးပါဘူးဒါတွေလည်းကတော့ original စက်ရုံလာတဲ့အတိုင်းပဲဒီက11ကတော့ဒါတွေအားလုံးကိုကိုယ်စိတ်တိုင်းကျ setting ပြောင်းပြီးသွားပြီဆိုလို့ရှိရင် save and exit ဒီ selection clock ကိုနှိပ်လိုက်တာနဲ့သူကပြန်ပြီးတော့ save လုပ်ပြီးတော့ဒီ menu တွေကနေပြန်ထွက်သွားမှာစနစ်ကိုရွေးပြီးတော့ select လုပ်လိုက်မယ်ဆိုရင်တော့အကုန်လုံး reset ပြန်ဖြစ်သွားမှာပေါ့နော်စက်ရုံကထွက်လာတဲ့အတိုင်းအဲ့တော့ကျွန်တော်ကအဲ့ဒါပြန်မလုပ်တဲ့အတွက် 11 ကိုရွေးပြီးတော့ဒါဆိုရင် save and exit လုပ်လိုက်မယ်ဆိုလို့ရှိရင်သူက save ပြီးတော့ကိုယ့်ရဲ့ပုံမှန် function အတိုင်းပြန်ဖြစ်သွားမှာပါဒီအနောက်နိုင်ငံတွေကထုတ်တဲ့ digital analog converter တွေဒေါ်လာ2000 3000 4000 5000ရောင်းတဲ့ set တွေတဲ့ Topin D90 က noise performance ကပိုကောင်းတယ်ဒီအနောက်နိုင်ငံကုမ္ပဏီတွေမွေပတ်တယ်မွေပတ်နေတယ်ဆိုတာကဟိုတောင်းတိုင်းအောင်ပတ်စံမသုံးကျင်တဲ့လူကသူတို့ပစ္စည်းမဝယ်တော့ဘူးဒီ Topin D90 လောက်ဝယ်ပြီးတော့အတန်းကောင်းကောင်းထွက်နေပြီအဲ့တော့ကိုယ့်ရဲ့ speaker ကောင်းရင် amplifier ကောင်းရင်ကိုယ့်ရဲ့ဖွင့်တဲ့ file format ကောင်းလို့ရှိရင်အတန်းတွေကကောင်းမှာဆိုတော့ digital analog converter ဆိုတာကဟိုဘယ်လိုပြောရမလဲသူက bridge ပေါ့နော်တံတားတစ်ဖက်နဲ့တစ်ဖက်နဲ့ကူးပေးတဲ့တံတားတံတားဆိုတော့တံတားကဘာကောင်းဖို့လို့လဲဆိုတော့တံတားကတစ်ဖက်နဲ့တစ်ဖက်နဲ့ပေါင်းကူးတဲ့နေရာမှာချောချောမွေ့မွေ့ဖြစ်ဖို့ဟလာဟိုစူညံတန်းနေ noise အ ਨੇ ဆုံးနည်းအောင်လုပ်ပြီးတော့အတန်းကိုအရှိကိုအရှိတိုင်းတစ်ဖက်ကိုပေါင်းကူးပေးနိုင်ရင်သူ့ရဲ့အကောင်းဆုံးလှုပ်ဆောင်ချက်လို့ပြောရမှာပေါ့နော်အဲ့ဒါကြောင့်မလို့ဒီ D90 ကလည်းအဲ့ဒီလှုပ်ဆောင်ချက်ကိုအပြည့်အဝလှုပ်ဆောင်နိုင်တဲ့ digital analog converter ပါတစိမ့်ကိုအရေးမကြီးဘူးဘယ်နိုင်ငံမှာလှုပ်တာအရေးမကြီးဘူးအတန်းအတွက်ကအဓိကတဘာဝအတိုင်း transparent natural တန်ထွက်တဲ့ဟာဖြစ်တဲ့ဟာလိုချင်တယ်ဆိုရင်ဒီ Topin D90 တို့ D90 MQA တို့ကသုံးရတာမဆိုးပါဘူးကျွန်တော်က D90 ရိုးရိုးပဲအားပေးပါတယ်ဒီ headphone တွေကရိုးရိုး headphone တွေနဲ့ဆိုင်ရင်သူကနည်းနည်းဟို power လို့ power လို့လဲဆိုတော့ဒီ A90 နဲ့ဖွင့်လိုက်လို့ရှိရင်သူကအတန်းအရန်ကိုကြည်လင်ပြတ်သားပြီးတော့အရန်ကိုကောင်းဒီ A90 headphone ကလည်းကိုကတကယ် headphone crazy headphone မှာ headphone နားထောင်နေတဲ့လူတွေဆိုရင်တော့ဒီ A90 headphone လေးကိုသုံးမယ်ဆိုလို့ရှိရင်ကြိုက်တဲ့ headphone လား
တကယ်ပါဝါအပြည့်နဲ့အတောင်ကြီးကြီးလင်းလင်းပြက်ပြက်သားသားနဲ့အရှိ့ကိုအရှိ့တိုင်းအတောင်ပြန်ထုတ်နိုင်တဲ့ headphone လေးပါလို့ကျွန်တော်က recommend ပေးခြင်းပါနောက်ပြတော့ तू ကဒီမှာဝင်ပေါက်တွေလဲ तू ကအများကြီးပဲဒီ A90 headphone လေးကဘယ်လောက်ထိတောင် तू ကအသုံးဝင်လဲဆိုတော့သူ့ကို pre amplifier အနေနဲ့လဲကိုကသုံးလို့ရပါတယ် pre amplifier တစ်ခုအနေနဲ့သုံးလို့ရတယ်သူကဒီမှာ selection နေရွေးလို့ရပါတယ် headphone amp အနေနဲ့သုံးမလား pre amplifier အနေနဲ့သုံးမလားဒီဘက်ကတော့ power clip ပေါ့နော် on off ဒီ headphone amp နဲ့ pre amplifier ကိုရွေးတဲ့ clip လေးပါဒီနာဟိုဘက်အစွန်ဆုံးကတော့ gain setting ပေါ့နော်သူက low ရယ် medium ရယ် high ရယ်သုံးမျိုးရွေးလို့ရပါတယ်ကျွန်တော်ကတော့ဒီ headphone ကို medium နဲ့နားထောင်ပါတယ်အတန်အတွက်တကယ်ကောင်းပြီးတော့ natural အတိုင်းထွက်တဲ့headphone amplifier လေးပါလို့ကျွန်တော်ကပြောချင်ပါတယ် headphone ကိုနားထောင်ရတာအရင် crazy ဖြစ်တဲ့လူတွေအတွက်ကတော့တကယ်ကောင်းပါတယ်ဒါကတကယ် balance design ဖြစ်တဲ့အတွက် noise floor လည်းလုံးဝမရှိသလောက်မကြားရပါဘူးကြိုက်တဲ့ headphone နဲ့နားထောင်ငြိမ်သက်ပြီးတော့ဖြစ်နေပါအဲ့တော့ဒါတကယ်ကောင်းတဲ့ headphone amplifier လေးပါလို့ညွှန်းလိုက်ပါတယ်ဟို D90 MQ ရောတခြားဘာမှပြောစရာတိတ်မရှိဘူးအရင် D90 ရဲ့ကျွန်တော် review မှာလုတ်ခဲ့တဲ့အတိုင်းပဲသူ့ရဲ့အတန်လေးပါအကုန်လုံးကောင်းပါတယ်ကျွန်တော်သိရသလောက်ကဒီ MQA chip ကိုသူ့မှာထည့်လိုက်တဲ့အတွက်သူ့ရဲ့ noise floor ကနည်းနည်းတက်သွားတယ်ဒါကတော့အရင် D90 ကျွန်တော်ကတော့ D90 ကိုသုံးမယ်ဆိုရင်တော့ကျွန်တော် D90 ရိုးရိုးပဲသုံးပါမယ် top pin ကဒီဟာပို့ထားတာတော်တော်ကြားနေပြီကျွန်တော်ကအဲ့ဟို review လုတ်စရာတွေများနေတာနဲ့မလုတ်ဖြစ်လို့အခုမှလုတ်ဖြစ်တာအဲ့ဒါတခါလေဗမာလိုပါရိုက်လိုက်တာပါဒီဟာလေးကတော့ဟိုသုံးပြော်တဲ့ zero နည်းနည်းများပါဘောနော်တစ်စုံဆိုရင် $1,000 $1,300 ဖြစ်သွားမယ်သူ့ရဲ့ quality ကဟိုနိုင်ငံတကာအဆင့်မီကိုမီတဲ့အပြင်ဒီနိုင်ငံတွေကထုတ်တဲ့2,300တန်ဆက်တည်တဲ့တောင်မှသူ့ရဲ့ noise performance ကပိုကောင်းနေပါတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်ပြောပြခြင်းပါတယ်အားလုံးကိုကျေးဇူးတင်ပါတယ်